အမတယောက်တည်းဘဝမှာပေါ့နော်ဒီကလေးလေးကိုဘလို့နီးနေမှာအမဟိုတဲတဲလေးတော့တိမ်ဆောင်းမခံနိုင်တဲ့အတွက်အမရင်နေရသူ့ကိုချစ်တဲ့ချစ်တဲ့တော့အမထုံမပြခဲ့ပါဘူး။သူကပေါ့နော်အမတို့လိုမျိုးဒီဆရာဝန်ပဲဖြစ်ချင်တယ်။သူဆရာဝန်လိုင်းကိုအတန်းလဲအမနဲ့၅နှစ်၆နှစ်ခွဲရအောင်မှာပါ။သူသွားဆရာဝန်အလုပ်ကိုသူရွေးချယ်ရင်လဲအမနဲ့၅နှစ်၆နှစ်ခွဲရမှာပါ။ဒါပေမဲ့အမတားလေးကောင်းဖို့အတွက်အမအတက်နိုင်ဆုံးရင်ဆိုင်သွားမှာပဲဖြစ်ပါလေ။မဘောနော်ဒီသားလေးကိုအမတယောက်တည်းဟိုပြောယူလာပြီးရှင်းရအင်တာဗျူးတွေမှာလဲအမတယောက်တည်းပဲဒီဟိုစင်ကန်မမ်းဆိုတာမှာလေအမတကယ်ကိုကိုပိုက်ကိုကိုပိုက်ပြအမနေထိုင်နေအမဒီလွတ်လပ်မှာပဲအမဒီကလေးကိုရအောင်မွေးခဲ့တယ်အမရှေ့ဆက်ပြီးတော့လဲဒီကလေးလေးရဲ့နောင်ကြီးကိုအမသားအမရဲ့ life ပါအမရဲ့ဘဝပါအမသူ့အတွက်ကောင်းမှုဆိုပေါ့နော်အမရမ်းသူ့အရမ်းချစ်တယ်ဘလို့မှမခွဲနိုင်ဘူးအမအခုပြောရင်တော့အမငိုချင်ပါတယ်ဒါမဲ့လေအမသားလေးသွားတဲ့နေ့မှာလဲအမမြေကြီးတစ်စက်မှမကြခဲ့ပါဘူးဘာလို့လဲဆိုတော့ကိုသားလေးသွားတဲ့ခကြီးလမ်းတော်ပေါ့နော်တိတိလေးမှအထင်ငေါ်မှအဖြစ်မခံနိုင်ပါဘူးအဲ့တော့အမသားလေးသွားတာအမမြေကြီးတစ်စက်မှမကြခဲ့ပါဘူးအမသားလေးကိုအမဘလောက်ချစ်လဲဆိုရင်လေသူ့ရှေ့မှာကြောက်ကြီးရှိလို့ပေါ့နော်ဒီကြောက်ကိုသူခုံချမယ်ဆိုလို့ရှိရင်တော့အမအရင်ဆုံးစင်းပြီးတော့အောက်ကနေပြီးတော့အမခံမယ်အမေမျိုးပါဒါမဲ့အမအမသားလေးတိမမဟုတ်ပါဘူးအမသူ့တော်မပြောဘာလို့လဲဆိုတော့လေအမတယောက်တည်းဘဝမှာပေါ့နော်ဒီကလေးလေးကိုဘလို့နီးနေမှာအမဟိုတဲတဲလေးတော့တိမ်ဆောင်းမခံနိုင်တဲ့အတွက်အမရင်နေရသူ့ကိုချစ်တဲ့ချစ်တဲ့တော့အမထုံမပြခဲ့ပါဘူးသူသူအမေရဲ့မေတ္တာစေတနာကိုသူနားလည်နေတဲ့အတွက်သူလိမ်မာတယ်လို့ထင်ပါတယ်အမလေးဒီဘယ်လောက်ထိပြောရမလဲဆိုအမကိုယ်တိုင်လည်းဆရာဝန်ပေါ့နော်အမဒီ psychiatric ကိုတော့အမကိုတေချာဝါသနာပါလို့အမကိုယ်တိုင်တက်ထားတာအဲ့တော့အမလူရဲ့စိတ်ကိုနားလေတယ်အဲ့အတွက်ပေါ့နော်အမတခုတည်းမိတယ်အမသားလေးကိုအမဒီအဘာကျောင်းမှာမှထားတယ်အမကိုယ်တိုင်ခြေနိုင်လက်နိုင်နေပေါ့နော်ဒီနိုင်ငံသားသွားတဲ့ဒီအမသူ့ကိုလုံးဝခါမပြတ်စေရအောင်ပေါ့တချို့မိဘတွေဆိုရှိပါတယ်တချို့ဆိုဒီဟိုအင်္ဂလိပ်ကျောင်းမှာထားတယ်ပမာကျောင်းသူတို့မျိုးစုံလို့တကယ်နိုင်မနိုင်တော့လို့ရှိရင်ကလေးလေးတွေဟာဒီဘောနောခါဆက်ကပြတ်တယ်လို့မျိုးသူတို့ဖြစ်ရတယ်အဲ့လိုလည်းမဖြစ်အောင်လို့အမနိုင်နဲ့သူမတကယ်တမ်းဆိုအမအကြောင်းအကြီးအကောင်းဆုံးညီမအမထားခြင်းပါတယ်အမသားလေးကို ISY တို့ဘာလို့ပေါ့နော်ဒီအင်္ဂလိပ်ကျောင်းညီမအမထားခြင်းပါတယ်ဒါပေမဲ့အမအခုသားလေးကိုအင်္ဂလိပ်ကျောင်းမှာတော့ထားတယ်ဒါပေမဲ့အမနိုင်ဆုံးအမအပိုင်းနိုင်ဆုံးအမချီနိုင်လက်နိုင်ရှိမယ့်အကြောင်းမျိုးပဲအမရွေးခဲ့တယ်သားလေးဘလုံးဝခါဆက်ပြတ်မအောင်အမလုံးဝမလိုလောက်အောင်အဲ့ကြောင့်သားလေးကလည်းအခုချိန်မှာအမပို့ခြင်းနဲ့ဒီမဲဘုံကမွန်နက်ယူနီဗာစီတီမှာသူတက်နေနိုင်ပါပြီ။ဟုတ်။ဒီနေ့လောက်ကြာမယ်။တားပြတ်ပြတ်လောက်ခွဲရမယ်။အများကြီးခွဲရအောင်ပါ။တားလေးကလူဆရာသူကပေါ့နော်။မားတို့လိုမျိုးဒီဆရာဝန်ပဲဖြစ်ချင်တယ်။သူဆရာဝန်လိုင်းကိုအတန်းလဲအမနဲ့၅နှစ်၆နှစ်ခွဲရအောင်ပါပါ။သူသွားဆရာဝန်အလုပ်ကိုသူရွေးချယ်ရင်လဲအမနဲ့၅နှစ်၆နှစ်ခွဲရမှာပါ။ဒါပေမဲ့အမတားလေးကောင်းဖို့အတွက်အမအတက်နိုင်ဆုံးရင်ဆိုင်သွားမှာပဲဖြစ်ပါတယ်။သူကတားလည်းဆရာဝန်လို့ရှိနေတာပေါ့ဟုတ်ကဲ့သူကအဖေလည်းဆရာဝန်အမေလည်းဆရာဝန်ဆိုတော့သူ့တွေးရဲမှာလည်းဒီဆရာဝန်တွေးနေစီစဉ်နေရလို့အမထင်ပါတယ်ဟုတ်ကဲ့ပါသွားကဒီတားပြီးကြောင်လမ်းတွေတဲ့ဟာလေးလည်းကြည်လူဆရာလေးပိတ်တက်နေလဲခံစားရတော့သူသွားကဒီအမမသိအောင်စာလေးရေဝါးလေးရှိတယ်အဲ့စာလေးထွက်လိုက်တော့လူလေးကစားဟုတ်တယ်သူကသူပေါ်ရကိုခဏလေးတက်ပြီးတော့သူဘောင်းဝင်လဲတဲ့အချိန်မှာကျွန်မကို break နဲ့သူရေးသွားတယ်။ကျွန်မလေးကျွန်မသားလေးကိုလေဒီ single man ဘွားနေတာစိတ်အားငယ်မှာတော့အမလုံးဝမတိုက်တဲ့အတွက်အမအင်္ဂလိပ်ကျောင်းတွေမှာထားဒီ album မှာဆိုလေအမလေးမတောက်တကအမသားလေးလောက်အင်္ဂလိပ်စကားပြောနေမှာမကျွမ်းအမတို့ခက်ကဒါဗမာကျောင်းတွေပဲတက်ခဲ့တာအောင်နော်။သားလေးကိုကျွန်မလေးဒီ၄၅၆နှစ်မှာတည်းကဒီအရင်တော့ဆို trader အခု Shangri-La တဲ့ hotel ကိုတားပြစ်သွားပါသူအင်္ဂလိပ်ကျောင်းအမထားတယ်။တားလေးတေးသွားပါအောင်သူလုံးဝမကြောင်အောင်သူသွားခိုင်းတယ်။အဲ့လိုပဲအဲ့အဲ့သွားမှသူလည်းအမထားတော့မှဆိုလေလေအမတခုမဲ့မေးတယ်။အမသားတကယ်ဘောနော်။ဒီဘေးမှာယောက်ျားသားမပါဘဲနဲ့အဲ့ဒီကိုဝင်းကိုအမကိုရိုင်းဒီစိတ်ကန်းလာလာမှပဲအမကိုဝင်းကိုပိုက်ပြီးတော့အမအန်စိတ်ပြီးမွေးခဲ့တဲ့ကလေးဖြစ်တဲ့အတွက်တားလေးမှာတကယ်အဖေမရှိကြပါဘူး။ဟုတ်။အဲ့အတွက်တားလေးစိတ်အားငယ်မှကြောက်လို့ကျွန်မအဲ့သွားမှတော့ကျွန်မမေးတယ်။ကျမသွားလို့ရှင်ပေါ့ parent teacher conference နေမှာကျမမေးရရတို့ပေါ့နော်ကျမသားလေးအင်္ဂလိပ်လိုပေါ့နော်ကျမသားလေးဒီဟိုအမတစ်ချက်တလေငေးငိုင်သွားတာမျိုးများရှိသလားကျမအဲ့တခုပဲကျမမေးပေါ့ဆိုကျမသား
Jema ya songpia cene bono, jema di jauh tadi aku kue ke bimbe, jema tali masih dah ya muli am, jema macam si je lo, jema tu li, esok aku kau kue cene mi ke muli cepai, eh tu jema tu mi, jema tali ni ngai doa si lain, eh tu kue jema mi, sari mian jah mian jeda, pada tu ya sepan saya liu, longjong doa ni cipin si cene, jema tu jauh tadi bimbe, jema pelu mi lu, jema tu. Oh, tanya, cuma tali, cuma tu mian aku mau pun aino, cuma mungkin dia yang ni, cuma di tali di condition ni juga, cuma aku orang kumpul juga, tahu di yang orang suwe, cuma layak dia. Sorry, apa itu? Cuma tali, yang luar malu lah. Jadi kumpi lah. Okay, mak. อาสุเลเซ่เอามาดูจอดเดียวเอาเปียบอลอะไรเช่นว่าปริตติเดียวว่าตาใจมาเอาตาคว้าปีจ่าอะไรเนี่ยยังอีกสิ่งเลยเขาไปเขาไปรู้จักกูจะจอดเดียวว่าอะไรเช่นว่ารู้อะไรกันเลยที่เขาเลยปริตติสุวาลีที่จะมาลุนุปิญญาเสนีเนี่ยที่เขาเจริญเสนีแบบเช่นว่าอาจารย์ปริตติจีอาเปียสกาลีว่าจะมาอย่างลุสิบ่ายจะมาที่นุปิญญาโลกาโอลีเสียเขาเยาว์ลาเลยสวะจะมาอย่างยงกันมีมาจะมาเยาว์ลาเราวะไอ้เจ้ากู เรื่องเดียวจะมาอาบีเมื่อไหร่จะมาสว่างงงจูดาวอุตเตมาลูกจะมาเลยไม่ได้ด่าไลฟ์ซีรีส์ไปใส่ด้วยเพื่อนไปด่าเลยอันนี้สั่งตัวบอกอ๋อเสียช่วยเลี้ยงยันนาช่วยใส่ด้วยไลฟ์ซีรีส์บ้านอ๋อที่นี่อ่ะตัวเมียจะตัวเล็กลงมาสีบ้านเลยใส่เนี่ยมาเอาชุดเด็ดดูเวลาไปอาบีไหนมาเลยไลฟ์ซีรีส์มาจะมาไม่ยาวมาหนึ่งเดือนสิบวันตาลีเวสีบ้านเจเนียร์อ่ะมาเอาบ้านงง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 
siang lain kau yuce kau pun memang covid mah, oh, alam cerdai ni cuma mah di jenah tak kengin ni selalu, jadi kau biar tu mah tu kalau ready pun ni belum mah cemale, di life ni jauh nak kau role, ada mah di life ni leh, di ni mah tali tua biye, iya ni mah di life ni leh, lekan jadi kau rapi pare, mah le, apa cuma orang sekarang ni, dah me di John di life ni mah orang mah di sapa biar di station dua korbanon, kongsong dua kaum lu, ma, tanah itu juga melu, ma, supaya dah mari. Okay ba. Ma, cete dulu ya lebono, di perita dia, ma, cete perita dia, ma, ikhlas aja dia, nale perita dia, ma, life seo, api melu, jom siwa. Okay